အန်ကိုင်းနေတာကြီးတရာအုပ်မြုပ်နယ်ပြန်ကြားရေးနှင့်မြို့သက်ဆိုင်ဦးစီးဌာနတို့မြို့နယ်မိသက်ဦးစီးဌာနတို့ပူးပေါင်းပြီးရေးပေးတုတ်တဲ့ကားကိုရေးဆွေးနွေးပွဲကိုဒီနေ့နဲ့ဆင်နိုင်းကမြို့နယ်မိသက်စာကြီးလိုက်စီလူလူချင်းပြီးဘုရားနာနဲ့ကျင်းပပြုလုပ်ခဲ့ကြောင်းသိရှိရပါတယ်ဆွေးနွေးပွဲတွင်မိသက်ဦးစီးဌာနကြီးရွေကျက်ညီမကြမ်းများနဲ့ပတ်သက်ပြီးမြို့နယ်မိသက်ဦးစီးဌာနတို့
ဒီတော့ဒီကနာအနေနဲ့ရှင်မချက်တာဝန်လေးရဲ့ချမှတ်ပြီးတော့လက်ရှိအကောင့်ထဲမှာဆောင်ရွက်နေပါတယ်။ဒီတော့ဒီကနာအနေနဲ့ရှင်မချက်တာဝန်လေးရဲ့ကတော့မိမိလုံခြုံရေးဘာဝဘေးအန္တရာယ်ကာကွယ်ရေးရှာဖွေပေးတဲ့အရေးနဲ့ပြည်သူ့အကျိုးကျေးဇူးဆောင်ရွက်ရေးဆိုပြီးတော့ရှင်မချက်လေးရဲ့ဒါဆောင်ရွက်ရေးရှိပါတယ်။ကျွန်တော်တို့ဒီတပ်ဖွဲ့ဝင်အနေနဲ့ရတယ်မိမိတို့တင်ကာကွယ်ရေ
ခါရှိပါတယ်ဒီလေးလုံလုံကြီးတဘာဘေးရနေဖြစ်ပေါ်လာတဲ့အခါမှာလည်းအမြဲတမ်းအသိဖြစ်စေဖို့တပ်ဖွဲ့ဝင်များနေ့စဉ်နဲ့အညီအပတ်စဉ်နေ့စဉ်ဒေသငံများဆောင်ရွက်ရစီပြီးရေဆက်ကြမ်းအရေးပြလည်းအမြဲတမ်းစစ်ဆေးဆောင်ရွက်ရရှိပါတယ်ဒါမှလည်းကျွန်တော်တို့ကရေဝော်ဖြစ်ပေါ်လာတဲ့အခါမှာအမြဲတမ်းအသိဖြစ်စေဖို့အတွက်အမြဲတမ်းငြိမ်းသည်ငြိမ်းသွားငြိမ်းနေတတ်နိုင်ဖို့အတွက်လက်ရှိအမြဲတမ်းဆောင်ရွက်ရရှိပါတယ်ဆက်လက်ပြီးဒီပေကျူတင်ကာကွယ်ရေးဆောင်ရွက်ဆောင်မှုအခြေအနေများကိုလည်းအခုလိုပဲတက်ဆက်ဆွေးနွေးပါတယ်ဒီကိုလဲရောင်ဖြစ်တဲ့အတွက်ဒီပေကျူတင်ကာကွယ်ရေးဆိုတာကတော့ကျွန်တော်တို့ဒီပေမိသားစုဌာနရဲ့ဒီမတ်ချက်တောင်းဆိုဖြစ်တဲ့ဒီပေလုံလုံရေးခေါင်းဆောင်အောင်ပါနေတော့ဆောင်ရွက်နေရဖြစ်ပါတယ်ဒီပေလုံလုံရေးမှာဆိုလို့ရှိရင်တော့နှစ်ပိုင်းကျွန်တော်တို့ဆောင်ရွက်ရရှိပါဒီပေလုံလုံရေးခေါင်းဆောင်မှာတော့ဒီပေကျူတင်ကာကွယ်ရေးနဲ့ငြိမ်းသက်ရေးဆိုပြီးတော့အပိုင်းနှစ်ပိုင်းရှိပါတယ်ဒီပေကျူတင်ကာကွယ်ရေးနေနေရတော့လက်ရှိကျွန်တော်တို့ကိုယ်လည်းရာသီရောက်လာပြီဖြစ်တဲ့အတွက်ရက်ွက်ချေးရွာတွေတိတ်တဆစ်စစ်စစ်တွေအားတွေပြီးလို့ရှိရင်ရုံးတနာအဆောက်အဦတွေကိုလှည့်လည်ပြီးတော့ဒီဟောပြောတာတွေပြီးရင်မြွေတေးဥပြတာတွေဆောင်ရွက်နေပါတယ်ပြီးလို့ရှိရင်ရုံးတနာအဆောက်အဦတွေပြီးလို့ရှိရင်ကျွန်တော်တို့ဒီမြို့ပေါ်မှာရှိတဲ့73စီတန်းဟိုတယ်မော်ဒယ်နဲ့လုပ်ငန်းရှင်မြွေရည်ဆွင့်ရတဲ့လုပ်ငန်းတွေကိုလက်ရှိမြွေချိုတင်ကောင်းလေးနဲ့လှည့်လည်စစ်စစ်ရာရှိတဲ့တင့်လေတေးဥပြဆောင်ရွက်နေတာရှိပါတယ်ဒီလိုမျိုးကြီးလက်လက်စစ်စေးတဲ့အခါမှာလည်းကျွန်တော်တို့မိသားစုဌာနအနေနဲ့ဒီရပ်ပတ်ကျေးရွာလေးအနေနဲ့ပြင်တော့ဒီချိန်မီကဲရှိတဲ့လေကပြည်စုံနာခါရှိဘူးနဲ့ပြီးလို့ရှိရင်ကျွန်တော်တို့အခုကျေးရွာတွေမှာရှိတဲ့လုပ်ငန်းရှင်တွေပြီးလို့ရှိရင်အခုမိဘအနေနဲ့ဆွေးရတဲ့လုပ်ငန်းတွေဆိုလို့ရှိရင်တော့မိသားစုဌာနအနေနဲ့ကျွန်တော်တို့မိသက်စေဦးတွေဆောင်ဝယ်ယူထားရှိပြီးတော့ဆောင်ထားဖို့ရဲ့လက်ရှိအရေးပေါ်ဖြစ်ပေါ်လာတဲ့အခါမှာလည်းအသုံးပြုနိုင်အောင်လက်တွေ့ဒီဥပဒေနဲ့တရားလို့ကျွန်တော်တို့ခြေဝါရင်းနဲ့ဆောင်ရွက်ရရှိပါတယ်။ BBND ရဲ့ကျူတင်ကာကွယ်ရေးဆွေးနွေးပွဲကိုဝီလာဒရာဟုတ်ပေ့စ်တွင်လည်းဝင်ရောက်ကြည့်ရှုနိုင်ပါတယ်။ဒရာဟုတ်ပြန်ဆက်ကပြပိုခြင်းဖြစ်ပါတယ်။